ဒီပွဲလေးကတော့ကျမတို့တငယ်ချင်းနေနဲ့သွားဆော့ရပွဲလေးပေါ့နော် လောက်ငူလီကို9ဘက်က9ဘက်မကဖားတယ် ဟဲ့ကိုင်းမှာပါဟဲ့နင်းကိစ္စလဲမင်းဗရန်ကဝင်းကသေးချင်တာသေးချင်တာ ငါဦးလေးလောက်ပါဆိုမှလည်းငါဦးလေးလောက်ပါဆိုမှဘလူးပတ်အောင်စားနေတယ်နင်းနမလိုးอ่ะနမလိုးအားပြဘာပြတုံးဝရီလိုက်ကင်းအောင်ရှိပြီမြောက်အောက်ကဖားတယ်မအသေးပြီနဲ့ဟောလိုက်ပြီးပြီလားအပြန်နေတော့ဟို တေးပါလာတိုင်းညောတပ်ပနဲ့ပို့ပါ ဟဲ့ငါတက်တယ်မလားတော့ငါဒီမှာဗရန်နဲ့ရှားလိုက်အောင်မဟဲ့ဗရန်လည်းဟောမကပဲနဲ့ထိုးနေတာနဲ့မေးပေးအောင်မောင်လေးရဲ့အမအဲ့လိုလုပ်လို့မရဘူးလေအမပြန်တက်မှာပေါ့ငါမောင်လေးရဲ့သေးတငယ်ချင်းကတကယ်ဟုတ်ပြီမယ်အော်ဒီတငယ်ချင်းဟဲ့ဒါမေးတာပေးကြအောင်လေအော်ရော့နာဟဲ့စကေးဝင်လွဲသွားပြီနာမသိ လာ ဘူး ကြီးပြီးထားတယ်လောငါသိခဲ့မယ် အာ နောက်မသိနေဘူးနောက်မသိနေဘူးနောက်မသိနေဘူးအတက်ကတူပဲလိုက်ခဏပဲလက်ခဏပဲလက်ခဏပဲလက်လက်ခဏပဲလက်ဟာ